Hello, Mingla. Hello, Samne. So, I just asked you to come and say hi. The quarter two things are going to be good. Abraham, the old one, at the age of 10, Tara, the year that I do count to be a movie. Lunkhere ni paong ha se jo ma gati ro pi jo Abraham ha tu ye sadi pi ga ni twa kwa khe tu a atet chi bi me le yong chi chin a ro a yin the po bi khai ma khe le phya khin ye gati ro ko yong chi ga sa tu a na yi pu a twa sin de phit bi ai chain ma ba phya khin ga tu ye gati ro ta ko yip pu so ko taung khe le a ra pi ro le tu sin ni sara te song khe le ai di a pyin ဤဇာကလူပြုတ်ဖြစ်ပြီးတာသမီးမရှိသေးဘူးနောက်တစ်ခါအာဗြဟံကယုံကြည်ခြင်းနဲ့ဆက်လက်ရှောင်လန်ခဲ့ရတယ်ဒီပတ်အတွက်လည်လာသားမဲ့အကြောင်းအရာတွေကတော့ယုံကြည်ခြင်းကိုစံသက်ခြင်းကတိတော်ဤပြဆုံးခြင်းပိုင်ဆိုင်သည့်နယ်မြေများကိုသိရင်ခြင်းမျိုးစစ်ကိုတေချာစွာစောင့်ထိန်ခြင်းအာဗြဟံဓမ္မသားရေးများစွာသောစင်တလာသူများပဲဖြစ်ပါတယ်ယုံကြည်ခြင်းကိုစံသက်ခြင်းဟေဘဲခဲ 7:31 နားလည်မှုတွေခဲ့တာလားကပောက်ကျန်ခိုင်း20:1 ဖျားသခင်ကအာဗြဟံကိုစံသက်ခဲ့တယ်သူရဲ့နှလုံးသားကိုစင်ချင်းခဲ့ရတယ်ဆိုတဲ့အကြောင်းတရားဟောတာကျန်ခဲ့ရှင့်ငယ်နဲ့မှတွေ့ရပါတယ်ရလကတော့ဂျင်းနဲ့ဖွဲ့ဖြစ်တယ်သင်ဒီဖျားသခင်ကိုကြောက်ရွံ့သည်ဟုယခုငါသိ၏အကြောင်းမူကားသင်ဤသာသင်၌တယောက်သည်သောသားကိုငါတောင်း၍သင်ဒီငါ့ကိုမငြင်းဟုမိန့်တော်မူ၏ကပောက်ကျန်ခိုင်း20:1 အာဗြဟံကငါသားယေရှုဆရာဖို့တိုးတင်ခဲ့ကိုဖျားသခင်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏မိရှုရာယေကယေပူဇော်ခြင်းတစ်မျိုးဖြစ်တဲ့ဒရိုက်ဆန်တကောင်လုံးကိုမိနဲ့ရှုရတယ်ဆိုတာကိုထွန်းမြောက်ကြံခဲ့20:27 မေခွန်းနယ်ကိုသူရှောင်လွဲခဲ့တယ်တကယ်ပဲမိရှုရာရဲ့အတွက်ဘုရားသခင်ကသူ့ကိုပြင်ဆင်ပေးခဲ့တယ်ဤဆက်အစားအဲ့ဒီသူ့တငယ်ကတည်ခဲ့ရတယ်ဆိုတာကိုကပောက်ကျန်ခိုင်း20:1 ဆက်တုံးမှတွေ့နိုင်ပါတယ်ဒီနည်းနဲ့ဘုရားသခင်ကဂတိတော်ကိုအတည်ပြုပြည့်စုံစေခဲ့တယ်ဆိုတာကိုကပောက်ကျန်ခိုင်း20:1ဆက်ရှိမှဖော်ပြထားပါတယ် ဖျားသခင်ကပြင်ဆင်ပေးခဲ့တဲ့ယေရှုကသူ့တငယ်ဖြစ်ပြီးကျမတို့အသက်ရှင်ဖို့အတွက်သူအသေးသက်ခြင်းကိုကိုးစားခံခဲ့တယ်ဆိုတာကိုယောဟန်ခရစ်တင်ငယ်36ယောမခိုင်ငါငယ်8ခန်းကြီး6ငယ်10မှာတွေ့နိုင်ပါတယ်။ပိုင်ဆိုင်သည့်နယ်မြေများကိုသိမ်းယူခြင်းကပောက်ကျန်ခဲ ထာဒခင်အာဗြဟံကိုသူရဲ့တာဣဇက်ကိုရစ်ပူဇော်ဖို့တောင်းဆိုတဲ့အချိန်မှာအာဗြဟံရဲ့အသက်ကတရား20ရှိပြီအဲ့ဒါကြောင့်ဣဇက်ဟာအသက်20ရှိပြီးတော့ဆာရာကတော့တတရား30ရှိပြီးစက်9နှစ်ကြာပြီးတဲ့နောက်မှာတော့ဆာရာသေဆုံးခဲ့ရဆိုတာကိုကပောက်ကျန်ခိုင်း29:1မှာတွေ့နိုင်ပါတယ်ဓမ္မဟောင်းကျမ်းမှာတည်တဲ့အမျိုးသမီးရဲ့အသက်ကိုဖော်ပြခံရတာဆာရာတယောက်ပဲရှိရ ဒီကတိရပီကိုပထမဦးဆုံးဝင်စားခံရတဲ့အမျိုးသမီးလည်းဖြစ်တဲ့အေဖရုန်နဲ့ဆက်စပ်နေနိုင်ပြီးနောက်မှာဆိုရင်အာဗြဟံဟာခါနန်မှာသူ့ပိုင်နဲ့မြေလို့ခေါ်နိုင်တဲ့ပထမညီကွက်ကို
ဝေခဲဆိုတာကိုကပောက်ကျန်ခိုင်း24ဦးရဲ့စက်ခွန်ကနေဆက်ရှိမှတွေ့နိုင်ပါတယ်။အာဗြဟံဟေဘရုမြို့ဒီမက်ပေလာကူမှာဆာရာကိုတချို့ခဲ့တယ်။အဲဒီနောက်မှာအာဗြဟံဣဇက်ရိဗက်ကာယာကုပ်လေအာနဲ့ယောသတ်တို့ကိုလည်းအဲဒီနေရာမှာပဲတချို့ခဲ့တယ်။မျိုးစစ်ကိုတေချာဆောင်ထင်းခြင်းကပောက်ကျန်ခိုင်း24ဦးရဲ့ခေါ် ငါပိုင်အိမ်မလကောင်းငါအမျိုးသားနေရာပြီးမလကောင်းငါကိုခေါ်၍တင်းအမျိုးနွယ်အားဤပြည်ကိုငါပေးမည်ဟုငါအပြထိတ်ပေးတော်မူ၏ကျင်းစိုးရုံသောကောင်းကင်ဘုံရှင်ဖျားခင်ထာဝရဖျားသည်မိမိကောင်းတမန်ကိုတင်ရှင်း၌ဆီလို့တော်မူသည်ဖြင့်တင်းသည်ထိုပြီးမှငါသားဖို့မရာကိုယူရလိမ့်မည်အာဗြဟံဣဇက်ရဲ့သားစဉ်မိဇက်ကိုဆောင်းရှောက်ဖို့သူအတွက်ဇနီးမရရှောက်ဖို့အစီအစဉ်တွင်ချမှတ်ခဲ့တယ်ဆိုတာကိုကပ
season of Asapu Gutra Abraham, Abraham is Eliazai Pia, Isedo Ipia, so we suit down there. Suit down China to Asapu there. Not the Kugarati is season of Pia, the Kintento Mesurako to Yonchi. Isaias and near Pia, Rebecca go richer will go with the manga Eliazako, Lanyo Neresuraro. Mamma, let canary in it tomorrow to she nine. Tabby Mele, Pia the King, I Rebecca go. Lula Zwa, Richard Banquin Beers, Rago, Cabalton Kane, the selling a she. Kanyang as a ending as a day, Kanyang as a coining as a coma to Namare. Abraham Tama, Tavi Nyaswa dos in the Ladunya. Cabalton Kane, the singer and yet. The pan Abraham D. Gatura and Nishido may man in some pay. Abraham Swin, at that day, I call the singer native, the Shinkeres Rao, about Jen Kane, the singer account, and near Kuma Popia Kere. He said again, her granny yard at that oo, about Jen Kane, the singer, and your sending it, but you get to run it yard at that, how oo she care, about Jen Kane, the singer, and your dick and in your matron, I marry. He said, I wear, get to your people, and we can, eh? She took it. ถ้าမျိုးသမီးနဲ့ရတဲ့တာခုနှစ်ယောက်ကိုသူတာအီဆက်စီကနေအဝေးကိုထွက်သွားစီခဲ့တယ်ဆိုတာကိုကပောက်ကျန်ခိုင်း၂၅အငယ်၆မှာပေါ်ပြထားပါတယ်ကပောက်ကျန်ခိုင်း၂၅အငယ်၄ကနေ၄နဲ့အခက်ငယ်၁၂ကနေ၁၈ထိမှာအာဗြဟံကိုကတိတော်ပြီးပြစ်ဆုံးကြောင်းအလေးပေးဖို့ပြရမျိုးစဉ်ဆက်မှတ်တမ်းတစ်ခုရှိရဲ့တင်းဒီညာစွာသောလူမျိုးတို့ရဲ့ဖာဖြစ်လက်ကြီးလို့ကပောက်ကျန်ခိုင်းစက်ခွန်င
ဖြစ်ဥမ္မာကောင်းဖြစ် နောက်ကပတ်တော်ထဲမှာဖော်ပြခြင်းခံရသူရဲ့တစ္ဆာရှိကြောင်းအာဗြဟံပေါ်မှာဂျေဇုရောအားဖြင့်သခင်ဖျားကသူရဲ့ဂတိကိုတစ္ဆာဆောင်ထင်ခဲ့တယ်။နောက်ဆုံးအနေနဲ့အလန်ဂျူဟိုက်ရေးသားထားတဲ့ရှေဘိုဘေးနဲ့ပရိုဖက်များခံအင်္ဂလိပ်မှာအကန့်ဒီဆက်သောဆာမျက်နှာတရား50လေးမှာဖော်ပြထားလဲဆိုရင်ဖျားသခင်ဒီသားတော်ကိုဝေဒနာနဲ့အရှက်ရစေခြင်းဖြစ်သေးခြင်းကိုပေးခဲ့သည်။ ဖျားသခင်သားတော်၏နှိတ်ချမှုနှင့်စိတ်ဆင်းရဲခြင်းတို့ကိုမျက်မြင်တွေ့ခဲ့သောကောင်းကင်တမန်များသည်ဣသရေလဖျားကဲ့သို့ဝင်ရောက်ဆက်ဖက်ခြင်းကိုမပြုခဲ့ရပေ။လုံလောက်ပြီးဟုအော်ဟစ်ရဲ့အသံရှိပေ။ကြာရှုံသောလူမျိုးကိုကယ်တင်ဖို့ရန်အတွက်ဘုန်းကြီးသောရှင်ဘုရင်သည်သူ့အသက်ကိုဆုံးလုပ်ခဲ့၏။ဖျားသခင်အဆုံးရှိသောတနာကျင်နာမှုနှင့်ချစ်ခြင်းမေတ္တာကိုအဘယ်ခိုင်မာသောတည်ပြနိုင်သည
cutting no yado go aro ah, Minka to lululala, Mabiro Munini, your mark and you shing at Dons and me. Tomorrow a young teaching packing, Abraham, Chiago, Shall the Nine at that me yells, it I peer out. Josa Tabazo, Abbey, sit down like Barre. Amen.